Dine winga me chong ya li ya ro faithfulness of God to steadfastness in hope de no steadfastness ra ka ro ti ji chin ti ti ji ji bo hla a lo ti ji mu shi do myo lin chin shi yan phaya yi tissa shi chin tat ti bo no phaya thakin tissa shi chin so le a chang le ko di sin sa ya aw no so lo ဖျားခင်ကတစ္ဆာရှိတယ်ဖျားခင်ကတိပင်းပြီးတဲ့အတိုင်းတည်တယ်နော်ဘာအတွက်လဲတဲ့တည်ကြည်သောမျှော်လင့်ခြင်းရှိဖို့မျှော်လင့်ခြင်းကတည်တည်ကြည်ကြည်ဖြစ်ဖို့နော်ဆိုတော့မျှော်လင့်ခြင်းကဘယ်လိုမျှော်လင့်ခြင်းလဲတဲ့မျှော်လင့်ခြင်းဆိုတာကတော့လက်ဆုပ်လက်ကင်မြင်ရတဲ့အရာကမျှော်လင့်စရာမရှိဘူးတဲ့မဖြစ်သေးသောအရာနော်အနာဂတ်နဲ့ပတ်သက်တဲ့အရာတနည်းအားဖြင့်တော့မမြင်ရတဲ့အရာကိုမျှော်ရတာဖြစ်တယ်တဲ့။မြင်ရတဲ့အရာကိုဘယ်လိုမျှော်မလဲတဲ့။မြင်ရတဲ့အရာကိုမျှော်မှတော့မျှော်လင့်ခြင်းလို့ဘယ်လိုခေါ်မလဲတဲ့။ယောမရှင်မှာတမန်တော်ရှင်ပေါလုကပြောတယ်။မမြင်ရတဲ့အရာကိုမျှော်တဲ့အရာကလင်ဝိညာဉ်မျှော်လင့်ခြင်းနော်စိတ်မှန်သောမျှော်လင့်ခြင်းဖြစ်ပါတယ်။ဒီနေ့မျှော်လင့်တဲ့အရာလေးကမှန်ကန်ဖို့တော့လိုတယ်တဲ့နော်။ဆိုတော့လူကတော့များသောအားဖြင့်ဟိုဖျားချင်းကပ်မယ်ဆိုရင်တော့လိုတဲ့အရာကလော့ကီအရာပဲနော်လော့ကအရာအတွက်မျှော်ပြီးတော့ချင်းကပ်ကြတာအများတယ်လीဂတိတော်ကြီးအမိပြုမယ်ဆိုရင်လည်းဒီလော့ကီလိုအပ်ချက်တွေပဲဂတိတော်ကိုအမိပြုတတ်ကြတာအများတယ်အဲ့တော့မျှော်လင့်ချင်းကမှားနေတဲ့အတွက်ကြောင့်ဖျားရဲ့တစ္ဆောင်ဖျားတူရှိခြင်းတက်တယ်မခံစားအောင်ဖျားပဂတိနဲ့ဆက်ဆံရတဲ့ဆိုတဲ့ divine nature တွေမှာလည်းရှင်းတန်ခွင့်မရအောင်ဖခင်နဲ့ယဉ်နိတဲ့မိသားစုမရအောင်ပေါ့နော်ဆိုတော့မျှော်လင့်ခြင်းကသူကမှန်ကန်ဖို့လိုတယ်နော်ဆိုတော့အဲ့ဒီဝိညာဉ်မျှော်လင့်ခြင်းတည်ကြည်တဲ့ဝိညာဉ်မျှော်လင့်ခြင်းလေးရှိဖို့အတွက်နော်ဖခင်ကတစ္ဆာတည်တဲ့တည်တည်ကိုပြည့်စုံပေးထားတယ်ဆိုတဲ့အကြောင်းလေးကိုဟေဘရဲ10အငယ်27ကနေ23အထိနော်အဲ့ဒါလေးကိုလို့ဖတ်ကြည့်အောင်ဖျားသခင်၏အိမ်တော်ကိုအုပ်ဆိုသောယေဘုရဟိမင်းရှိသဖြင့်၎င်းငါတို့သည်တစ္ဆာနှင့်ပြည့်စုံသောသဘောရှိ၍ဝိစီကိစ္စနှင့်ကင်းသောယုံကြည်ခြင်း၌တည်ရစိတ်နှလုံးကိုတန်ဝေကတရားနှင့်လွတ်အောင်ဖြန်းခြင်းကိုယ်ကာယကိုလည်းကြည်တာရဖြစ်စေကြောခြင်းရှိပြီးမှအထံတော်သို့တိုးဝင်ချေခဲ့ကြကုန်အံ့မျှော်လင့်ခြင်းအကြောင်းကိုဝန်ခံ၍မတည့်ရိမ်မရွတော့ပဲတိကျရကုန်အကြောင်းမူကားဂတိထားတော်မူသောသူသည်တစ္ဆာနှင့်ပြည့်စုံတော်မူ၏ဆိုတော့မတင်းရင်မလွေးလျော်ပဲနော်တစ္ဆာနှင့်ပြည့်စုံတဲ့ဘုရားသခင်ရဲ့တက်တည်ပြည့်စုံပြထားပါလေဆိုတော့မျှော်လင့်ခြင်းနဲ့တည်ကြည်ဖို့ပေါ့နော်တည်ကြည်တဲ့မျှော်လင့်ခြင်းရှိဖို့တဲ့မတင်းရင်မလွေးလျော်တဲ့မျှော်လင့်ခြင်းလေးနဲ့ဒီနေ့ဖရာရဲ့တက်ဆာချီချီတက်တီကိုရယူဖို့ပြင်ဆင်ပေးထားတယ်တဲ့နှုတ်ကပတ်တော်ကနော်အဲ့တော့ဒီဝိညာဉ်မျှော်လင့်ခြင်းဟာဒီနေ့နှုတ်ကပတ်တော်အဖြစ်မဖြစ်တာဆိုတော့နှုတ်ကပတ်တော်ကြားတယ်ကြားတဲ့အတိုင်းပဲလူကယုံကြည်ခြင်းမျှော်လင့်ခြင်းဆိုတာကသုကျေးဇူးအနေနဲ့ခံစားရတာနော်ယုံကြည်ခြင်းဒီကြားနာခြင်းအဖြစ်ဖြစ်ဤကြားနာခြင်းဒီလေဖျားသခင်စကားတော်အဖြစ်ဖြစ်ဤเนาะဆိုတော့နှုတ်ကပတ်တော်ကြားမှာလို့ယုံကြည်ခြင်းဆိုတာဖြစ်တာယုံတဲ့အခါမှာဖျားကိုစိတ်ချတယ်ယုံနေเนาะဖျားလုံမှာပါဖျားကြွက်ကမှာပါဖျားပံပိုးမှာပါအဲ့ဒီယုံကြည်တဲ့ဖျားပေါ်ယုံကြည်စိတ်ချမှုလေးကဖြစ်လာတဲ့အတိုင်းမျှော်လင့်ခြင်းနဲ့သူကအားထုတ်တယ်เนาะဆိုယုံကြည်ခြင်းဒီမျှော်လင့်ခြင်းတော့အရာတို့ကိုမျက်မှောက်ပြုခြင်းဖြစ်ဤလို့ဟေဘရဲဒီပြည့်စက်တင်မှာလည်းပြောထားတာရှိရလေเนาะဆိုတော့ယုံကြည်ခြင်းနဲ့မျှော်လင့်ခြင်းကတော့တွဲနေတာမမြင်ရသောအရာကိုတိမတ်ဆွဲလန်းခြင်းဖြစ်တယ်ဟုတ်လားဆိုတော့ဝိညာဉ်မျှော်လင့်ခြင်းကတစ်ခါတစ်ခါပြတ်ပြောက်သွားတယ်လောကနဲ့ပတ်သက်တဲ့လှည့်စားမှုတွေလောကနဲ့ပတ်သက်တဲ့အနှောက်အယှက်တွေလောကနဲ့ပတ်သက်တဲ့ဒီတွေးဆောင်မှုတွေကနော်ဖဲ့စားမှုတွေကဝိညာဉ်မျှော်လင့်ခြင်းကိုဖျက်ဆီးတယ်ဆိုတော့ဘုရားပေါ်မှာ
Yongji Sicha Mesa, the Cha Loki Amakanjeti Boma Miore, Loki Yabang Gwini Boma Miore, Luboma Tom Miore, no? So, Piawe Miwama, Pia Miore Sapale, Pia Cadido, Cadiz Gau Miora, Pia Pio Buretai, Pitti, Piake, Cadido Riboma, Mio Limpido, no? Jazamaro Blessed Hope Ludonabo, Mingala Shido. မျှော်လင့်ခြင်းဆိုတော့ခရစ်တော်ရှေ့ရောက်ရင်တရားပလင်ရှေ့ရောက်ရင်ရမယ်ဆုလက်ကိုမျှော်တာမျှော်တာဖြစ်တယ်ခရစ်တော်ရဲ့ဒုတိယအကျင့်ကြွလာခြင်းမျှော်တယ်ဒုတိယအကျင့်ကြွလာခြင်း second coming of Jesus Christ ဆိုတာကခရစ်တော်လူစားတိနဲ့ဒီဒီ သူစီတင်းဆဲဖို့ပေါ့နော်သူစီတင်းဆဲဖို့ယုတ်သိမ်းတဲ့အချိန်ကာလရက်ချာဆိုတာလည်းရှိတယ်လို့ဒီနေ့ဘုရားသခင်ကလောကရန်တရားနဲ့လောကရဲ့ဖြစ်စည်းနှိမ့်ဆက်မှုတွေကလည်းရွေးနှုတ်ကြတင်ဖို့ကြွလာတာရှိတယ်เนาะအဲ့ဒါအပြစ်တကိုးကနေပြီးတော့လွတ်မြောက်ဖို့ယခရစ်တော်ကလာခဲ့တာဆင်းခဲ့တာဝိညာဉ်အားဖြင့်ခဲ့တာပေါ့နော်စေဝင်လူ ဖျားသခင်ကေတင်ခြင်းရွေးနှုတ်ခြင်းအပြစ်တကိုးတွေကနေလွတ်မြောက်ဖို့ကေတင်အဲ့ဒါကြတော့သူကဟိုနှုတ်ကပတ်တော်ပေးထားတယ်နှုတ်ကပတ်တော်ဂတိစကားလေးတွေပေးထားတယ်အဲ့နှုတ်ကပတ်တော်ဂတိစကားလေးကိုဖတ်ဆုပ်တဲ့အတိုင်းဆွဲကင်တဲ့အတိုင်းနှုတ်ကပတ်တော်ဂတိစကားကိုကင်ဆွဲပြီးတော့မျှော်လင့်ခြင်းနဲ့เนาะတုံ့ပြန်တဲ့အခါမှာအဲ့ဒါဖျားသခင်ကကယ်နှုတ်တာပဲအဲ့ဒီတသက်တည်လေးတို့ဒီ
အရှင်ရှိတယ်တဲ့နော်ဆိုတော့ယေရှုယုံကြည်တဲ့သူတွေကသာသနာ့ဝိညာဉ်တော်ရဲ့ဗိမာန်ယုံကြည်သောသူတွေကိုခန္ဓာနော်ယုံကြည်သောသူတွေကိုခန္ဓာကသာသနာ့ဝိညာဉ်တော်ကျင့်ဝတ်တဲ့ဗိမာန်ဖြစ်တယ်ဘုရားသခင်ကဗိမာန်ဖြစ်တယ်ဆိုတော့ဘုရားသခင်ကအုပ်ဆိုးတယ်ဘာနဲ့အုပ်ဆိုးတာလဲသူ့ရဲ့နှုတ်ကပတ်တော်နဲ့နော်သူကအုပ်ဆိုးတာဖြစ်တယ်ဂတိတော်ဟုတ်ပြီတွဲဆက်ထားတဲ့အရာလေးဦးမယ်ဒီထပ်ပြီးတော့တွဲဆက်ပြီးတော့ဒီကြမ်းပြိုင်လေးအနေနဲ့ဆင်ကျင်မယ်ဆိုရင်တော့လို့နော်နှစ်သက်ခန်းကြီး1ပါပဲအငယ်1ကနေ3တတ္တလောနေဒုတိယဆောင်ခန်းကြီး1အငယ်1ကနေ3မှာဖရားရဲ့တစ္စာတည်တဲ့ဖရားသခင်ရဲ့တတိတစ္စာရှိသောဖရားရဲ့ကူညီမဆောင်မှုနဲ့ဒီနေ့နှုတ်ကပတ်တော်ရဲ့တကူတော်ပြုပြမှုအကြောင်းလေးကိုဒီနေ့ဆင်ခြင်ဖို့နော်။ဘာလို့နှုတ်ကပတ်တော်ခရီးစကားအပြင်အိမ်တော်ကိုအုပ်ဆိုးတယ်လို့ပြောတဲ့အခါမှာလေအိမ်တော်လို့ပြောတဲ့အခါကျတော့သူရဲ့အသက်တာကိုပြောတာ။သူရဲ့အသက်တာထဲမှာနှုတ်ကပတ်တော်ကနှံ့ပြဖို့နှုတ်ကပတ်တော်ကထိန်ချုပ်ဖို့နှုတ်ကပတ်တော်ကနော်အုပ်ဆိုးမှုထိန်ချုပ်မှုအောက်ထဲမှာတက်ရှင်တဲ့သူတိုင်းအတွက်ကဖရားရဲ့တက်စာရှိခြင်းတက်တည်ပြည့်စုံပြီးသားတယ်ဆိုတာလေးကိုလည်းတွဲပြီးတော့နောက်ထောင်မှုဖြစ်တယ်เนาะကဲဖတ်ကြည့်အောင်နှစ်သက်ခန်းကြီးတော့အငယ်တက်မှာတော့ကျွန်းသောစကားဟူမူကညီကိုတို့တခင်ဖရား၏နှုတ်ကပတ်တရားသည်တင်တို့တွင်နှံ့ပြ၍ဘုံထင်ရှားခြင်းရှိတဲ့ကဲ့သို့အရရတို့၌ထင်ရှားမည်အကြောင်းနဲ့အကျိုးအကြောင်းကိုမသိမမတ်စိုးညစ်တော်သူတို့လက်မှငါတို့ကိုကယ်လွတ်တော်မူမည်အကြောင်းငါတို့အဖို့ဆုတောင်းကြလောသူတိုင်းတစ္ဆာရှိသည်မဟုတ်သို့တော်လည်းသခင်ဖျားသည်တစ္ဆာနှင့်ပြည့်စုံတော်မူ၏တင်တို့ကိုမြဲမြံစေ၍မကောင်းသောအမှုရာနှင့်ကင်းလွတ်စေခြင်းကစောင့်မတော်မူလိမ့်မည်နှစ်သက်3နော်ခုနပြောရမှားပါလားနှစ်သက်7အဲထင်နေအခုမှနှစ်သက်3အငယ်1မှ3နော် sorry ခုနပြောရမှားခဲ့မှားသွားပါလေလို့ဟုတ်ပြီတဲ့သခင်ဖျားရဲ့နှုတ်ကပတ်တရားတော်အတင်တို့တွေနှံ့ပြား၍ဘုန်းထင်ရှားခြင်းရှိတကယ်သို့တဲ့ဆိုတော့အတ္တတားထဲမှာနှုတ်ကပတ်တော်ကနှံ့ပြားမှဘုံထင်ရှားတာဆိုတော့အတ္တတားထဲမှာနှုတ်ကပတ်တော်နှံ့ပြားရဲဆိုတာပါလေနှုတ်ကပတ်တော်ကိုထိန်းချုပ်တယ် control လုပ်တယ်နှုတ်ကပတ်တော်အနေရရတယ်နော်ကိုဒီနှုတ်ကပတ်တော်ရဲ့ထိန်းချုပ်မှုအောက်ထဲမှာသွားရင်တော့ဘာဖြစ်လဲဆိုတော့ဘုံထင်ရှားတယ်အဲ့လိုပဲတဲ့နော်အရရမှာလဲနှံ့ပြားပြီးတော့ဘုံထင်ရှားဖို့အတွက်ဘုရားသခင်ကဘလို့တော့ရှိတယ်ဒါပေမဲ့နောက်ရတားစီရရှိနေတဲ့အကျိုးကြောင့်မတိမမတ်သဘောမပေါက်နားမလဲတဲ့သူတွေရဲ့
စီတာနှောက်ယှက်မှုတွေရှိတဲ့အတွက်ကြောင့်ငါတို့တော့ဆူတောင်းပေးပါတဲ့နော်ဆိုတော့ကိုယ့်ရဲ့အသက်တာထဲမှာနှုတ်ကပတ်တော်ကနှံ့ပြပြီးတော့ဒီနေ့အပြင်ပြောရင်ကိုယ့်ရဲ့အသက်တာထဲမှာနှုတ်ကပတ်တွေထိန်းချုပ်မှုခံစားပြီးမှသူ့တပားကိုပံ့ပိုးနိုင်တာဖြစ်တယ်ကိုယ့်ရဲ့အသက်တာထဲမှာနှုတ်ကပတ်တွေထိန်းချုပ်မှုမခံစားဘဲနဲ့သူများကိုသွားပြီး sharing သွားလုပ်တယ်သူများကိုသွားပြီးတော့တွန့်တင်နေဆိုရင်လည်းဘာမှဘုံထင်ရှားစရာအကြောင်းမရှိဘူးတဲ့နော်ကိုယ်ကိုယ်တိုင်ခံစားရတဲ့အရာကိုယ်ကိုယ်တိုင်ကြော်ဖြတ်ပြီးမှကိုယ်ကိုယ်တိုင်ဖရဲတစ္ဆာရှိချင်းတက်တည်တွေကိုခံစားပြီးမှသူတစ်ပါးကိုတက်တည်ထူရတာဖြစ်တယ်တက်တည်ခံရတာဖြစ်တယ်အဲ့ဒီပုံမှာဖရဲကံဗုဒ္ဓရှာတယ်ကိုယ်ကိုယ်တိုင်လက်တွေ့မလုပ်ဖင်းနဲ့တက်တည်ခံတာသူတစ်ပါးကိုစီရောက်တော့ဘုနှံ့ပြဖို့သူတစ်ပါးစီနှံ့ပြဖို့ဆိုတော့သူတစ်ပါးစီလည်းဒီနှုတ်ကပတ်တော်ဂတိစကားလေးတွေကရောက်သွားဖို့ဖရဲရဲ့အသက်ရှင်ချင်းတက်တည်တစ္ဆာရှိချင်းတက်တည်သူတို့ဘာပေးချင်နေဆိုရင်တော့ဘာလို့ကိုကိုရင်စာမှာဖြစ်တယ်တဲ့เนาะအဲ့တော့လူတိုင်းတော့တက်စာမရှိဘူးတဲ့နှုတ်ကပတ်တော်နဲ့ဘယ်သူမှမသွားလူတိုင်းတော့သွားချင်မှသွားမယ်ဒါမဲ့တဲ့နားမလဲလူလည်းရှိတယ်အတားဆီလည်းရှိတယ်ဆူတောင်းပေးကြပါတဲ့เนาะအဲ့တော့လူတွေကတက်စာပြက်ပြီမဲ့လေတဲ့ဘုရားသခင်တက်စာဘယ်တော့မှပြက်ဘူးတဲ့เนาะဆိုတော့ဘုရားသခင်ဒီတက်စာနဲ့ပြည့်စုံတော်မူသည်ဖြစ်၍เนาะတင်တို့ကိုမြဲမြံစီမယ်တဲ့เนาะမကောင်းသောအမှုရာမှာနှဲ့လေကင်းလို့စီမယ်နော် I will strengthen you and protect you from evil one I will strengthen you ဆိုတာစုံစမ်းခြင်းနေအခက်ခဲတွေနောက်ရှက်မှုလာတဲ့ခါတိုင်းမှာလဲခွန်အားကိုတိုးပေးမယ်တဲ့ခံရတဲ့စုံစမ်းခြင်းကိုကြော်လွှားနိုင်တဲ့ခွန်အားနော်ဘာမှလို့တော့မြဲမြံစီမယ်လို့ရေးတာအင်္ဂလိပ်ကိုပြန်ဖတ်တဲ့အခါကျတော့ I will strengthen you နော် and protect you from evil one protect ဆိုတာကာကွယ်ပေးတာ from evil one ဆိုတော့စာတန်ပါပဲစာတန်ရဲ့လုံရက်တွေရနေပြီးတော့လဲကာကွယ်ပေးဦးမယ်တဲ့နော်အဲ့ဒါဘုရားသစ္စာဆိုတော့လူတွေကတော့သစ္စာပြတ်တက်ပြီးမြဘုရားသစ္စာဘယ်တော့မှပြောဘုရားသူ့သစ္စာသူတည်တယ်သူ့အလုပ်ကို तू လုပ်တယ်တဲ့နော် तू ကွက်ကာပေးမယ်မကောင်းတဲ့အမှုရာအမျိုးမျိုးကွက်ကာပေးမယ်ပြီးတော့မှအားနေတဲ့အရာတွေရှိပြီမလဲဖရာတစ္ဆာရှိတဲ့အတွက်ကြောင့်မလို့တဲ့เนาะဟာဖရာတခင်ကခိုင်ခန့်စီမယ်တမတရား၌ခိုင်ခန့်စီမယ်เนาะဘယ်လိုပဲအားရရှိဘယ်လိုပဲအမြင့်မပြတ်သေးတဲ့ကိစ္စတွေရှိဘယ်သူလုပ်ပြီမလဲဖရာတခင်လုပ်ပြီမယ်เนาะကိုယ်ကာယအားနေခြင်းတွေရှိတာပေါ့သွေးသားအားနေခြင်းတွေရှိတာပေါ့เนาะဘာပြောဘာလို့ဆိုဒီအပြည့်ရဲ့အညစ်အကြေးတွေကအမှောင်တွေကဲနှုတ်ပြီးတော့နော်တပိထဲမကြွမလွတ်နိုင်သေးတဲ့ကိစ္စလေးတွေရှိတာပေါ့နော်ဒါမဲ့နှုတ်ကပတ်တော်တကူရှိတယ်ဒီနှုတ်ကပတ်တော်တကူတော့ပြုတ်ပြမှုခံစားရတဲ့အခါမှာလေရယူတဲ့အခါမှာဒီတမာတရားတည်တင်းတို့ကိုလွတ်လိမ့်ပြီဒီနှုတ်ကပတ်တော်တမာတရားရဲ့တကူကနော်လွတ်မြောက်ခွင့်ပြီးမယ်ဒါဖျားအသက်စာရှိပြီးပြီဂတိပေးထားပြီးသားဖြစ်တယ်ယုံလားယုံနေမျောလင့်လားမျောလင့်နေအဲ့ဒါဆိုရင်ခံစားရမလားခံစားရမှာပေါ့ဒါပေမဲ့အာယုံပွင့်မို့ပဲလို့တာနားနဲ့ဒီတဘာဝနားနဲ့နားထောင်လို့တော့မရအောင်ဒီစိတ်ဝိညာဉ်နားနဲ့ကြားရင်အာယုံပြုတ်ထားရင်လွတ်ကိုလွတ်တယ်နော်ဘယ်ရမှာစာမပူနေနော်ကဲကောင်းပြီဒီနေ့ကတော့လူဝတ်တစ္ဆာပြတ်တယ်ပြမယ်ဖရာတစ္ဆာရှိတယ်ဂတိတည်တယ်အဲ့ကြောင့်တို့တွေလုတ်ပြင်မယ်ကွက်ကပေးမယ်ပတ်ပိုးပေးမယ်မြဲမြံခိုင်ခန့်စီမယ်တည်ကြည်စီမယ်နော်ဆိုတော့တည်ကြည်တဲ့ဝိညာဉ်မျှော်လင့်ခြင်းလေးကိုဘုရားရဲ့တစ္ဆာရှိခြင်းတက်တည်နေနော်ပြုလုပ်ပြီးမယ်ဆိုတော့မဆမယ်ဆိုတော့အကြောင်းကိုဒီနေ့စဉ်းစားပြီးတော့မှနော်ပထမဆုံးအချက်ကလေးကိုတို့တွေစဉ်းစားဖို့နော်ပြောချင်တဲ့အရာလေးကပါလဲဆိုတော့ပထမအချက်ကတော့divine control in the power of words တဲ့နော် divine control in the power of words ဆိုနှုတ်ကပတ်တော်ဤတကူ၌ဘုရားဤထိန်းချုပ်မှုခံစားအခြင်းနဲ့ခုနနှုတ်ကပတ်တော်အသင်တို့တွင်နှံ့ပြသည့်ဤသူအရရက်ကိုနှံ့ပြဖို့လို့ပြောသလိုပါပဲနော်နှုတ်ကပတ်တော်ထိန်းချုပ်ဖို့နှုတ်ကပတ်တော်ထိန်းချုပ်မှုခံစားရဖို့ဘာလို့လဲဆိုတော့နှုတ်ကပတ်တော်ရဲ့တကူတော်ပြုတ်ပြမှုလို့ရတယ်ဒီနှုတ်ကပတ်တော်ပဲထိန်းတာ
So Nukopato Sraga Jansala Jansale Nukopato Pipare Yita Tato Nukopato written words Lukovare Yita Tato Nukba Tame Tinia Mapiora Yita Tato Nukoba Mobu Attention Don Nukoba Living Word Living Word Yita Tato Nukoba or Sauji Mashide Da Daga Tuhane Tushinida Any sar or 200 to go see Saudi at Gomishiba, no Saudi at Gomishiba. Dame a tashire to a palate de cajero, no say when ye are young Liu, Pimmy palate de cajero, do a tawin lore, no a tawin doare, nale doare, the wop out doare. Biro ma Tino Gobatoma Yogi de Sichare, don't be a gin a pin, tatiria. Tatiria. Attention, no go up here. That no go but way to go. No, so no chance are gonna written words already. Chance are ye that go the go that no chance are ye man jound to go that they go can say are a ya dini attention no go but pillare. Written word model living word ဖြစ်တာလေအဲ့နှုတ်ကပတ်တော်ရဲ့တကူကဒီနေ့အသက်တာထဲမှာရှင်တန်နေတယ်ပြုပြင်ပေးနေတယ်ပြီးတော့မှအဲ့ကိုယ့်အသက်တာမှာလည်းနှံ့ပြားပြီးတော့ကိုယ့်အသက်တာမှာလည်းပြုပြင်တယ်လို့သူတို့များအသက်တာအတွက်လည်းနာခံတတ်တဲ့ဝိညာဉ်စန္ဒဆိုတဲ့နော် blessing ပေါ့သူများကိုလည်းကောင်းကြီးဖြစ်စေတယ်ပြောင်းလဲစေတယ်နော်ဟိုလိုက်နာစီရနီလန်ရစီတယ်အဲ့ဒီအကြောင်းလေးနဲ့ပတ်သက်ပြီးရှင်ပေါ်လူကသူ့ကိုယ်သူတတိကံလာရှိပါတယ်ယောမခန်းကြီး15ပါပဲငွေ18နဲ့19မှာ तू ဘယ်လိုတတိကံလာလဲသူ့ကိုယ်သူပေါ့နော် तू ဘယ်လိုယက်တည်တယ်လဲဘယ်လိုနှုတ်ကပတ်တော်နဲ့ပတ်သက်လို့ तू တုံ့ပြန်တယ်လဲဆိုတော့ဟုတ်တတိကံထားလေးဖတ်ကြည့်အောင်တပါးမျိုးသားတို့ဒီစကားအဖြစ်၎င်းအကျင့်အဖြစ်၎င်းနားထောင်စေခြင်းကခရစ်တော်သည်နမိတ်လက္ခဏာအံ့ဖွယ်သောအမှုများ၌ပါတော်တကူတက်ရှင်သောဝိညာဉ်တော်ဤတကူကိုပြ၍ငါအားဖြင့်ပြုတော်မူသည်များတို့ကိုဒါငါပြောဝန်ဤထိုကြီးစုတော်ကိုအမိပြုလျက်ငါသည်ယေရုရှလင်မြို့မှစ၍ဤလူရိပြည်တိုင်အောင်ပတ်ဝန်းကျင်အရေးတို့၌ခရစ်တော်ဤဧဝံဂေလိတရားကိုအကုန်စင်ဟောပြောခဲ့ပြီသူကယေရုရှလင်မြို့မှစပြီးဟိုးဤလူရိမြို့တိုင်အောင်ကိုဧဝံဂေလိတရားကိုသူကနော်တမျိုးဝင်တရွာထွက်ဟောပြောခဲ့တယ်ဒါပေမဲ့ तू อ่ะไอ้ဟောပြောတဲ့ခါမှာဘာအကြောင်းနေပြောတာလဲတဲ့ तू ဘုရားသခင်ကိုယ်တိုင်ပြုတဲ့အကြောင်းပဲငါပြောရဲတယ် तू များအကြောင်းနေမပြောဘူးတဲ့စောက်ထဲအကြောင်းနေမပြောဘူးတဲ့ तू ကိုယ်တွေးတက်တည်ကို तू ပြောတယ်နော် तू ကိုယ်တွေးတက်တည်ကို तू ပြောတယ်တပားအမျိုးသားတို့သည်တဲ့ဆိုတော့ तू อ่ะတပားမျိုးသားတွေအတွက်လင်းစီဖို့ तू ဘုရားရွေးကောက်ထားတာတပားမျိုးသားကဘသူလဲတဲ့တို့ဒီပေါ်อิสราเอลဘာဟုတ်တဲ့သူတွေကအခုတပါးသောအမျိုးသားတွေဖြစ်လာတယ်เนาะတပါးသောအမျိုးသားတပါးမျိုးသားတို့ဒီစကားအဖြစ်၎င်းအကျင့်အဖြစ်၎င်းနားထောင်မိအကြောင်းလေနားခံခြင်းရှိဖို့ဆိုတော့ပြောတဲ့အရာကိုလည်းနားထောင်ဖို့ရှိသလိုအကျင့်အသက်တာထဲမှာ apply လုပ်ပြီးတော့လက်တွေ့တုံ့ပြန်ဖို့လည်းနားထောင်ဖို့ရှိတယ်ကောင်းကြီးဖြစ်စီတယ်တဲ့အဲ့လိုကောင်းကြီးဖြစ်စီဖို့ဘာလုပ်ပြီးလဲတဲ့နော်ဖခင်သခင်ဒီတဲ့ငါ၌ပြုတော်မူသောနမိတ်လက္ခဏာအံ့ဖွယ်သောအရာအမျိုးမျိုးတရှင်သောဝိညာဉ်တော်ရဲ့မာစာချင်းတငါ၌ပြုတော်မူသောမာစာချင်းတသည့်တို့ကငါပြောဝင်တယ်ဒါကြောင့်ယေရှုတရားကိုအမိပြု၍အဲ့တက်တည်ရတဲ့အတိုင်းယေရှုတရားကိုအမိပြု၍တဲ့နော်ငါ၌ပြုတော်မူသမျှကိုတငါပြောဝင်နေဤလူယေရုရှလင်မြို့မှာဆိုင်ဤလူရိတ်တိုင်းရောမြို့တိုင်းအောင်ဆိုတော့ဖခင်ရဲ့ယေရှုတရားနဲ့ तू ကသွားတဲ့အခါကျတော့ယေရှုတရားရဲ့တက်တည်ဖခင်ရဲ့တစ္ဆာရှိခြင်းတက်တည်လေး तू ခံစားရတယ်အရင်တော့ तू ကဇာတိနဲ့စိတ်အားကြီးတဲ့သူဖြစ်တယ်ဒီဘုရားသခင်အခွင့်ကိုဘ
ဘုရားနီလန်တို့ယေရှုတရားဆိုနားမလဲပါဘူးပြည့်ညတ်တရားကြီးပဲ깟ပြီးတော့စာအုပ်ကြီးကိုပဲ깟ပြီးတော့ခုနပြောတဲ့ written word ကြီးကို깟ပြီးတော့စာလေကြီးကို깟ပြီးတော့နော် तू ကသူတို့ဘောက်စီရင်စစ်ကြောနေတာဒီလူတွေကမဟုတ်ဘူးဒီလူတွေကမမှန်ဘူးကို့အသက်တာကိုမစီရင်မစစ်ကြောတတ်ဘူးနှုတ်ကပတ်တော်နဲ့ကို့အသက်တာကိုမစစ်ဆေးတတ်ဘူး spiritual cleansing ဆိုတယ်နော်ကို့အသက်တာအတွက်နှုတ်ကပတ်တော်ကအကောင်းကြီးမဖြစ်စေဘူးနှုတ်ကပတ်တော်ကကို့အသက်တာမှာမနှံ့ပြားနိုင်ဘူးအဲ့တော့သူများမှသွားပြီးတော့မှ judge သွားလုပ်တယ်အဲ့အချိန်မှာပဲကောင်းကင်အလင်းကြီးပေါ်ထွက်လာပြီးတော့ပေါ်လူသင်ညင်းစေတဲ့ယေရှုဟာငါပဲနော်ဒုတ်ချုံကိုခြေနဲ့ကြောက်ရင်ခက်လာစွာတကားဆိုပြီးတော့နော်ဆိုတော့ဖခင်နာမနဲ့ယေရှုပြီးစိတ်ကောင်းတော်ရှိပါတယ်စိတ်ကောင်းတော်ရှိတယ်စိတ်နှလုံးကတော့မှန်နေဒါပေမဲ့လုပ်ရက်ကမှားနေတယ်ဒီလူတွေကဖခင်ကိုဆန့်ကျင်နေတဲ့လူတွေနော်ဧဝံဂေလိသမားတွေခရစ်တော်ယုံကြည်လက်ခံနေဆိုတာကနော်ဒါကဟိုအလွဲတွေအမားတွေရှင်းထုတ်ပြရမယ်။အဲစိတ်အားအရင်ကြည့်ပြီးဆိုတာ။ဒါဘုရားသခင်ရဲ့တကူတော်ကသူ့ကိုနမိတ်လက္ခဏာနဲ့တက်တည်လဲထူလဲထူလဲရောချက်ချင်းမြေပေါ်မှာပြုတ်ဝပြီးတော့မျက်စိပါကန်သွား။မမြင်ရတော့ဘူး။နေထက်ထွန်းလင်းသောအလင်းနဲ့အဲ့ဒါဝိညာဉ်အလင်းပါပဲ။နေရောင်ကြီးတဲ့ထွန်းလင်းတဲ့အလင်းဟာသူ့သွားတဲ့ဓမ္မသက်လမ်းပေါ်မှာထွန်းလင်းလာပြီးတော့မှသူ့မျက်စိတွေဝင်သွားတာ။ပြောချင်တာကတော့နေထက်ထွန်းလင်းတဲ့အလင်းဟာတမန်တော်အလင်းပါပဲ။ဝိညာဉ်အလင်းပါပဲ။တရှိသောဝိညာဉ်တော်ပေးလိုက်တဲ့အလင်းကြောင့်သူနဲ့ဖခင်နဲ့စကားပြောနေတဲ့ရှင်းရှင်းလင်းလင်းဖြစ်ပေမဲ့ဘေးကလူတွေကဝူရဝါရာဝူရဝါရာဝူရဝါရာတွေပဲကြားနေရတာနော်။အတန်တော့ကြားရတယ်ဒါပေမဲ့ဘာတွေမှမသိတော့သူကရှင်းရှင်းလင်းလင်းသိနေတယ်။အဲ့ဒါနမိတ်လက္ခဏာအောင်သူ့ကိုတွေ့ပြီးတာ။အဲ့ကိုတွေ့နေတက်တည်ထူတယ်ပြီးတော့မှအဲ့ဒီကဲသွားအဲ့ဒီနော်သူ့ပေါ်မှာလက်တင်ပြီးဆူတောင်းပေးဖို့ရန်အတွက်အာနဏိဆိုတဲ့တပည့်တော်တယောက်အိမ်မှာသူကသွားပြီးတော့မှနော်ဆူတောင်းခံရတယ်ပြီးတော့မှသူမျက်စိကနေပြီးတော့မှအကြီးကွန်ကြွာကြတယ်လို့ပဲမှောင်နေတဲ့အရာတွေဘုရားသခင်ကဖယ်ပေးလိုက်တယ်နော်အဲ့လိုပါပဲသူ့တက်တာထဲမှာလည်းတချို့မြို့ရွာတွေကသူမသွားနိုင်ဘူးတဲ့နော်အနာရောဂါငြိမ်းဖို့ဧဝံဂေလိတရားနဲ့နော်ဘုရားသခင်ကယ်တင်ခြင်းတည်ငြိမ်ကောင်းကိုလာဟောပြောဖို့သူတို့ဆာငတ်ကြတယ်နှလုံးသားနော်တောင်းတပြီးတော့ဒါဘုရားသခင်မသိတယ်သူကသူ့လက်ပဝါလေးကိုပေးလိုက်တယ်နော်ဒီဖဲမြို့မှာနေတဲ့အချိန်ကာလမှာလေသူ့ရဲ့ပဝါလေးကိုပေးလိုက်တဲ့အခါအဲဒီသူ့ပဝါကိုကင်တဲ့သူထိတဲ့သူတွေအကုန်လုံးအနာရောဂါငြိမ်းသွားတယ်ဒါကဝါရမဟုတ်ဝါရလုပ်လို့မရအောင်အခုလဲဝါရလုပ်ပြီးတော့ပဝါတွေကိုရောင်းနေတာရှိတာပဲဝါရလုပ်ပြီးတော့ဘယ်ဘိတ်တိတ်ကြီးရဲ့ဆရာကြီးစီကပဝါဆိုပြီးတော့ခိုလူခြုံဒီလူခြုံတော့ကြာလကားမပြောပါဘူးကိုတွေးမလို့ကိုတွေးမလို့နော်ကိုခြုံပြီးကိုပုံမှာလာခြုံပြီးဆူတောင်းလို့ဆရာတည်တာပါနော်အဲ့တော့လောက်ကြတာပါပဲရလာတဲ့မရရင်တော့မပြောက်ရင်တော့တင်းယုံကြည်ခြင်းမရှိဘူးလို့ပြောမှာပြောက်ရင်တော့ဒီပဝါတကိုးရှိလို့ပြောမှာလူတွေကဝါဒလုပ်တာတကယ်တကယ်အဲ့အချိန်ကာလမှာဒီလူတွေရဲ့လိုအပ်မှုစိတ်လုံးလိုအပ်မှုနဲ့စိတ်လုံးအခြေအနေဖျက်သည်တယ်ဖျက်သည်တော့ဘုရားတရားရှင်ဘောလူပဲနိုင်တိုက်တွန်းပြီးတော့ကဲအဲ့ပေါ်ပါလေးသပေးလိုက်ပေးလိုက်ဆိုဘုရားတိုက်တွန်းတဲ့အတိုင်းပေါ်ပါလေးပေးတာပါပဲအဲ့ဒီအချိန်ကာလမှာဖြစ်နေတဲ့လူစုရဲ့အခြေအနေကိုဘုရားသခင်ပဲသိတယ်ဒီပေါ်ပါလေးပေးလိုက်ခြင်းအပြင်သူတို့ယုံကြည်ခြင်းနဲ့သူတို့ယုံကြည်တဲ့သူတွေဖြစ်နေပါပြီယုံကြည်ခြင်းကိုတက်တည်ထူတဲ့အနေနဲ့ဘုရားသခင်ကနေဟာနဲ့မသွားနိုင်ဘူးလေဒီလို MTV တွေ Zoom နေဟလာဟို TV တွေ Zoom နေနဲ့နိုင်ငံတကာကိုအင်တာနက်တွေနဲ့သွားနိုင်တာလည်းမဟုတ်ဘူးလေเนาะအဲ့လိုအင်တာနက်တွေနဲ့သွားပြီးတော့လိုအပ်တဲ့သူရှိရင်ရှိမှာပေါ့เนาะအင်တာနက်ထည့်ရနေဆူတောင်းပေးလို့ပျောက်သွားတယ်လို့လည်းရှိရင်ရှိတာပဲလေဒါတူးချင်းတွေပဲဆိုင်တယ်ဝါရလို့လူမရအောင်ဒီမှာပျောက်သွားပြီးပဲနောက်တနေရာမှာပျောက်ချင်မှပျောက်မှာဘာလို့လဲဆိုတော့ဘုရားသခင်ကစိတ်လုံးကိုပဲကြည့်ပြီးအလုပ်လုပ်တာလေဒါဘုရားခိုင်းတဲ့အတိုင်းပဲသူလုပ်တာသူခိုင်းတော့ပဲသူလုပ်တယ်ဟိုလူတွေကအဲ့လိုလုပ်လို့သူလိုက်လုပ်တယ်ဆိုတော့မဟုတ်ဘူးနော်လိုက်လုပ်တယ်ဆိုတော့မဟုတ်ဘူးသူနဲ့ပြတဲ့နမိတ်လက္ခဏာပါပဲဖိလိပ္ပိမာဂီဒိုနီမြို့မှာထောင်ထဲဝင်သွားရတာပါပဲချိန်လုံးနဲ့ရိုက်ခတ်ရတာပါပဲထောင်တကားတွေလည်းအောက်ဘွေပွင့်သွားတာပါပဲတကောင်ချီမှာချီးမွမ်းနေထောင်မှုပြောင်းလဲသွားတယ်သ
तू भ्या तकिन ပြုတယ်တက်တီတွေပဲ तू တက်တီခံတယ်เนาะတက်တီခံနေရာတိုင်းမှာတက်တီခံတယ်ကိုထွေးတက်တီကိုပါခံတာဒီနေ့လေကိုထွေးတက်တီကရှင်ဘောလူလို့မစ်ရှနရီမဟုတ်ပြီမဲ့ကိုထွေးဘုရားသခင်ပါရှိတယ်လေရှိတဲ့အရာလေးကိုတက်တီခံမှာအဲ့ဒီအရာဘုံတင်ရှာတယ်အဲ့ဒီအရာသူတို့ဘားတွေဝိညာဉ်မီးကူးဆက်စီတယ်ပြောင်းလဲဒါကြောင့်ရှေ့ပိုင်းမှာဘုရားသခင်ကောင်းချောင်းပြောပါဘုရားသခင်ကိုပြီးတတိလေးပဲဖြစ်ဖြစ်ရတယ်เนาะအနာလေးငိမ့်တာပဲဖြစ်ဖြစ်ရတယ်ဆူတောင်းတာလေးဖြစ်ရတယ်ဆရာပြီးခဲ့တဲ့ဘက်ကဒီမှာဟိုကျဲစာလာတင်တဲ့เนาะဝိညာဉ်ညီကိုလေးတွေကိုပြောပါတယ်ဟိုခြေသေးတွေမှုတက်လို့အားမပူနေဘုရားသခင်ဆူတောင်းလို့ရတယ်ဆရာရဲ့ညာဘက်ခြေတကြွဲမှာစက်ကူပြော့ဘက်ကြီးလိုပဲဆရာခြေသေးကမှုတက်တာဘလို့မပြောက်ဘူးအဲ့ဒါကိုဟာကိုလက်တင်ပြီးဆူတောင်းတာเนาะဒါပေမဲ့ဘေးအရာကိုစွဲလေမကု16မှာပြောထားတယ်ဒါသောသူရှိရင်အော်ဒါသောသူရှိမဟုတ်ပါဘူးယုံကြည်သောသူတို့တွင်ဖြစ်အပ်သောနမိတ်လက္ခဏာဆိုတာကလက်တင်၍ဆူတောင်းချမ်းသာပေးကြလက်တန်ဆိုရှိတယ်လေအဲ့တော့နှုတ်ကပတ်တော်တိုင်းလုတ်တဲ့တတိဟာထူမယ်ဆိုတော့အဲ့ဒါလေးပဲယုံကြည်စွဲလန်းခြင်းနဲ့ဆူတောင်းတာပြတ်သွားပါတယ်ဗျာထူးခြားတဲ့တတိနော်ယေရှုနာမ၌ကိုယ်ခြေတော့မှိုတက်နေတဲ့အရာတွေ့ဘူးပါတယ်တိုင်းမဂ္ဂဇင်းထဲမှာဆိုရင်လာနိုင်ငံကြစီအကောင်းစားဒီဘက်မှာဆိုလို့ရှိရင်လည်းဘာစီညာစီရှိတာပဲလိမ့်ဘူးဘလိမ့်ဘူးပြီးပါပြီမရပါဘူးနော်ဘာဖျားဖျားစောင့်နေတကူတော့ပြချင်းလို့ကျွတ်လို့ဖြစ်တယ်ဗျာကျွတ်လို့ကျွတ်လို့အတန်းလိုက်ကြီးအာအမအောင်ရင်တက်တယ်အကြီးဆုံးကောင်ဆောတာပါပဲနော် acid နဲ့ battery oil ရဲ့ acid နဲ့ဒုံးနဲ့တခါတဲ့တို့လိုက်လို့ရှိရင်ဟိုအကြီးတွေပေါ်လာတာပေါ့ဟိုအချောင်းချောင်းကြီးတွေကျွတ်လို့ပေါ့ပေါ့ကြီးတွေဇာကရာနဲ့ဆွဲလို့အပြောက်ပါဘူးအဲ့တော့တင်းတို့တွေနာသောသူရှိလျင်အသင်အုပ်တို့ခေါ်၍လူနာပေါ်နဲ့စီလူစုတောင်းစီယုံကြည်ခြင်းပဋ္ဌာန်းသင်ကိုကဲမယ်အပြစ်ရှိလဲလွတ်မယ်ယာကုတ်ငါနှုတ်ကပတ်တော်ရှိတယ်ကိုင်ဆွဲထားတယ်ဟာငါသွားမှာဖြစ်မယ်သင်အုပ်စီသွားစုတောင်းခံနှစ်ပတ်တောင်းတယ်တပတ်တည့်ရက်တပတ်တစ်ခေါက်စနေတည့်ရက်နော်ဖျားเจ้าမှာသွားလိုက်တယ်အဲ့တော့စီလူစုတောင်းပေးခြင်းကဖျားเจ้าမှာအခွင့်အရေးတစ်ခုရှိတယ်လေဆရာတွေကဆူတောင်းပေးနေတယ်ဆိုတော့သွားဒူးထောက်လိုက်တယ်ဟာတဝက်တက်သွားတယ်အားတက်သွားတယ်နောက်တစ်ပတ်ကောင်းသွားတယ်ဟုတ်လားကိုတွေးကိုတွေးဒီကိုတွေးလေးတွေကပြောရင်ဘုရားကဘုန်းတင်ရှာတယ်ကိုအသက်တမနှုတ်ကပတ်တော်ရဲ့တက်တည်နှံ့ပြတဲ့အတိုင်းအရရက်ကိုနှံ့ပြသွားဖို့ဆိုတဲ့အရာလေးကနောက်အခုဒီတက်တည်ကိုကြားတဲ့သူတိုင်းကကိုအသက်တမလည်းဒီနှုတ်ကပတ်တော်နဲ့ဆူတောင်းရင်မရဘူးလားရတာပေါ့ဘာကိစ္စလဲนี่ไม่ก้าวน่ะละยะเลยอนาโยกาละยะเลยอนาตชีละยะเลยเนาะยะบาเลยยะบาเลยพยาธิไม่ตัดไหนเนี่ยป่ะพี่ nucleon นี่เว้ยสั่นเลยเนาะตุ้ยตาตัดแม่หมู่ละยะเลยเนาะกูเนี่ยสิทธิ์แท้อ่ะอูมะกันป่ะเนาะตะบาวะเตียเนี่ยสั่นจิมิสั่นจิเบ้ผิดนี่ล่ะละยะดิยะเลยเสียတော့อเมียนะอปิไกนะဒီနှုတ်ကပတ်တော်ဂတိစကားတစ်ခုရပြီဆိုမှမလွတ်တော်ဘူးတိလာအဲ့နှုတ်ကပတ်တော်ကိုရောအဲ့ရောင်ပဲဆွဲကြိုင်ပြီးမျောလင့်ပြီးတော့ဆူတောင်းတာအဲ့တော့ဒီလိုလက်ကျင်ကန်လေးတွေနဲ့ယုံကြည်ခြင်းကိုတိုးတက်လာပြီးနောက်ပိုင်းမှာအနာဂတ်နဲ့ပတ်သက်တဲ့ဝိညာဉ်အကျိုးတွေလည်းဆရာကမျောလင့်တတ်လာတယ်နော်ဒီတက်တည်တွေရပြီးတော့မှအခုကျတော့ဇာတိလောကီအကျိုးတွေဆရာဆူတောင်းစရာမလိုတော့ဘာဖြစ်လို့တိလာနိုင်ငံတော်တဲ့ဖြောင့်မချင်းတယောက်ရှိဦးစွာရှာအနောက်မှာထပ်ယူပြေးတော့မယ်ဆိုရဲဂတိကိုကင်ပလိုက်ပြီးဆွဲထားတယ်ကိုလို့ရမယ့်အရာဝိညာဉ်ရမှာဦးစားပေးရမယ့်အရာဦးစားပေးရတယ်ဖျားခိုင်းတာလုပ်ရတယ်ကျန်တာဖျားတောင်းဝယ်ယူတယ်ယူသလားယူတာပေါ့မဆာသလားမဆာအဲ့ဒါဆိုဆရာစီကမသွားတော့ဘူးလားသွားတယ်လीဘာလို့သွားတာလဲဆရာဝန်အားကိုလို့သွားတာမဟုတ်ဆရာဝန်ကဖုန်းဆက်တာဆရာသွားရတော့တဲ့ဟလာပြန်ဖာဖို့လို့ပြီးစွတ်ဖို့လို့ပြီးဟောလာကျွန်တော်မသိလို့ပါဆရာရေကျွန်တော်လာပါမယ်ဆရာနာခံခြင်းနဲ့တော့ပါတယ်နော်မက်မောပြီးတော့ဆော sorry မက်တာမဟုတ်လေဆရာဝန်ကိုအာကိုမှားပြီးတော့နော်ဖရာတဲ့အာကိုမှားပြီးတော့တော့ရမှာမဟုတ်ပါဘူးဒါကြောင့်ဘာလုပ်တာအရေးမကြီးဘူးဘာကြောင့်လုပ်တာအရေးကြီးတယ်နော်ဒီမှာလေဖရာသခင်လူကိုတဦးချင်းတဦးချင်းကိုဖရာသခင်ကအလုပ်လုပ်တာဆိုတော့နေဘုခနေစာကြီးကရုတ်တဆင်းတူကြီးကိုကိုတီထောင်တယ်တဲ့ဖျားသခင်ကိုရည်စူးတာဒါပေမဲ့ तू မသိဘူးနှုတ်ကပတ်တော်မသိဘူးအသက်ရှင်တဲ့နှုတ်ကပတ်တော်မသိဘူး तू ဟာ तू ခေါင်းနဲ့ပေါ့နော်
အသက်ရှင်တဲ့ဘုရားဆိုတာရှိတယ်ဘုရားဆိုတာကြီးမြတ်ရမယ်ထာဝရတည်ရမယ်အရွှေကြီးနဲ့လုပ်တယ်အာတခါလေ9000အမြင့်ရှိရမယ် sorry အတောင်90အမြင့်ရှိရမယ်ဟာအမြင့်ကြီးထူးရှစ်ကိုးကြဟေးဒီရုပ်ထူကြီးကို तू อ่ะအဲ့ဒီညံမမီဘူးလေဒါပေမဲ့စိတ်အာယုံထဲမှာတော့ဘုရားဆိုတာကြီးမြတ်ရမယ်ဘုရားဆိုတာထာဝရတည်ရမယ်ရွှေကဲ့သို့နော်တံပိုးကြီးပြီးတော့မြင့်မြတ်တယ်ဆိုပြီးတော့ခြားတာဘုရားသခင်ကရှာဒရက်မေရှက်ဘီနီဂိုကိုသူ့စီလွတ်လိုက်တယ်မကိုးကွယ်ဘူးလားမိရချပ်လိုက်ချပ်ဟာမကြောက်မိရ sorry မိရကြသွားတယ်မလောင်မလောင်သူကြည့်တော့မနဲ့ကြနော်ဒန်ယေလခန်းကြီးတုံးငွေ24 25မှာမူးမတ်တွေကိုမေးတယ်ငါတို့တုံးနောင်ပြီးချလိုက်တော့တုံးရောက်မဟုတ်ဘူးလားတဲ့ဟုတ်ပါတယ်တဲ့အခုလေးရောက်တော့တဲ့တုံတုံချင်းလည်းမရှိပဲနဲ့မီးတွေမှာရှောင်နေတယ်တဲ့အေးနောက်တစ်ယောက်ကတော့ဘုရားသခင်သားတော်နဲ့ပုံတရံတူတယ်ယေရှုကိုတွေ့သွားပြီဘုရားသခင်သားတော်ဘာတူလဲသခင်ယေရှုဓမ္မသစ်လားဓမ္မဟောင်းလားဓမ္မဟောင်းအဲ့ဒါဘာကိုပြောနေလားတဲ့လူရဲ့စိတ်ဝိညာဉ်ကို तू ကနော်စိတ်ဝိညာဉ်ကို तू ကပွင့်သွားအောင်ဘုရားသခင်ကဖွင့်ပေးလိုက်တာ तू ကလည်းအာယုံရှိရဲ့လေဖျောက်အာယုံပြုသဘောသာမပေါက်တာဒါပေမဲ့ရုပ်ထုကြီးလုတာသူတိတယ်ရုပ်ထုလုတာမှားသွားပြီခန်းကြီးလေးအငယ်နှစ်ကျတော့ထာဝရဖျားစာလျင်ထာဝရတည်တဲ့နော်အရှင်သခင်ဖြစ်တယ်သူ့ရဲ့အုပ်ဆိုးခြင်းအာဏာဆက်ရှိတယ်ဘတော်မှမပြောက်ဘူးသူသာလျင်ထာဝရဖျားသူသာလျင်ဘုန်းကြီးသောအရှင်သူသာလျင်အနန္တတကူရှင်တခါတည်းတက်တည်ခံပြီးတော့သူ့ပဲတင်တို့ယုံကြည်အားကိုးဖို့ဆိုတာသူအုပ်ဆိုးတဲ့တိုင်းနိုင်ငံအားလုံးကိုစားပို့ပြီးလွှတ်လိုက်တာတဲ့နော်အဲ့ဒီတက်တီက living word of god အသက်ရှင်တဲ့နှုတ်ကပတ်တော်တက်တီကျမ်းစာရေးတက်တီမဟုတ်ဘူးကျမ်းစာရေးတက်တီကမပေါက်ဘူးလေခေါင်းထဲမှာကျတော့ရုပ်ထူကြီးထုပြီးတော့ကိုးကွယ်ပလိုက်တာပေါ့ရှိတော့ရှိတယ်ကွာဖရားဆိုတာအဲသူညံနေဒါမဲ့အိုက်တယ်လေ तू ကနှလုံးသားတော့မှန်ပြီမဲ့ तू ကခေါင်းကြောင့်ခေါင်းရဲ့အတ္တိတရားကြောင့်เนาะသူ့ရဲ့လှုပ်ဆောင်မှုကမှားတယ်ရှင်ဘောလူလည်းအလိုပဲစိတ်လုံးဝမှန်ပြီမဲ့လှုပ်ဆောင်မှုကမှားပြီးတော့ခရစ်ယာန်တွေလိုက်ပြီးတတ်တယ်ထောင်းချတယ်ဖမ်းတယ်ဝိညာဉ်တော်ကသူ့ကိုအလင်းပေးလိုက်တယ်เนาะဓမ္မသက်သွားတဲ့လမ်းမှာသူ့ကိုဖော်လိုက်တယ်ဒီမှာနေဖို့ကနေစာကြီးအဲ့အချိန်ကျမှကဲတင်ရင်းရတာအရင်တော့ဖျားစစ်ဖျားပါမသိဘူးရှိတယ်ဆိုတော့သိတယ်သူညံတဲ့သူရုပ်ထူကြီးလုပ်တယ်နောက်ကျတော့အဲ့ရုပ်ထူကြီးမကိုးခွေခိုင်းတော့ထာဝရဖျားကိုပဲကိုးခွေဖို့သူကတတိခံလိုက်တယ်နော်အဲ့ကြောင့်ငါ၌ပြတော့နမိတ်လက္ခဏာအံ့ဘွယ်တော့အရာတန်ရှင်သောဝိညာဉ်တော်ဤတကူကိုသာငါပြောဝင်၏အံ့ဩဘယ်နမိတ်လက္ခဏာ၌ပါတော့တကူတန်ရှင်သောဝိညာဉ်တော်ဤတကူကိုသာငါပြောဤတော့เนาะ the power of word the power of word နော်အဲ့ဒီ divine control ရသွားတယ် the power of word အားဖြင့် divine control ဖျားထင်းချုံမှုရသွားတယ်ပြောင်းလဲသွားတယ်เนาะဆိုတော့သူနဲ့တွဲထားတဲ့အရာလေးကတော့ဆက်ပြီးစဉ်းစားမယ်ဆိုရင်တော့ဒီနေ့ဘုရားသခင်က stand မှတ်မှုလို့ရတယ်ခိုင်ခန့်စွာယက်တီဖို့ဘုရားသခင်ကနှုတ်ကပတ်တော်ပြင်ဆင်ပေးထားတယ်အဲ့နှုတ်ကပတ်တော်ပေးတဲ့ပညာနဲ့ပဲစာတန်ရဲ့လုံးယက်တီကိုပိုင်းခြားနိုင်တယ်စီးတားနိုင်တယ်နော်ခင်းဆိုးယူတဲ့ကာလမှာခံရနိုင်တယ်ဒီနှုတ်ကပတ်တော်ရဲ့ထိ ंछ ုံမှုကိုခံရမယ်ဆိုတဲ့အကြောင်းလေးကအေဖက်ကန်ကြီး6အငယ်10နဲ့12ကိုဆက်ပြီးတော့ example လေးနေနဲ့ဖတ်ကြည့်အောင်ကျွန်းသေးသောစကားဟုမူကားညီအကိုတို့တခေဖျားအဖြစ်၎င်းတကိုးတော့အရှင်အဖြစ်၎င်းခိုင်ခန့်ခြင်းရှိကြလော့မာနဲ့ဤပရိယေတို့ကိုစီတားနိုင်ရဲ့အကြောင်းဖျားသခင်ပြင်ဆင်တော်မူသောလက်နက်ဆောင်ကိုဝတ်ဆောင်ကြလော့အကြောင်းမူကားငါတို့သည်အသွေးသားရှိသောယန္တုတို့နှင့်ဆိုင်ပြိုင်တက်လှန်ရကြမည်မဟုတ်အထွတ်မြတ်တို့နှင့်၎င်းအာနာဆက်တို့နှင့်၎င်းလောကီမှောင်မိုင်း၌အစိုးတရပြုလုပ်သောမင်းတို့နှင့်၎င်းမိုးကောင်းကင်တိုင်းနေသောနတ်ဆိုးတို့နဲ့၎င်းစိုက်ပြိုင်တက်လှန်ရကြ၏ဆိုတော့ယေရှုခရစ်အားဖြင့်၎င်းနဲ့တကူတော်အားဖြင့်၎င်းခန့်ခန့်ချင်းရှိပါတဲ့နှုတ်ကပတ်တော်ရဲ့တကူ the power of word နဲ့
ခိုင်ခံ့ခြင်းရှိဖို့เนาะမြဲမြံခိုင်ခံ့စေမယ်လို့ပြောထားပြီးသားဘုရားရဲ့တစ္ဆာတရားလေဆိုတော့ခရစ်တော်ရဲ့ဖွင့်ပြမှုเนาะတခင်ခရစ်တော်အပြင်ခံစားရတဲ့ဒီတကူအပြင်ခိုင်ခံ့ခြင်းရှိပါအဲ့ခိုင်ခံ့ခြင်းရှိဖို့ရဲ့အတွက်ဒီနှုတ်ကပတ်တော်ရဲ့ပြုပြင်ပုံလေးတွေကိုပြင်ဆင်ပေးထားတယ်။အဲနှုတ်ကပတ်တော်ရဲ့တကူတော်ပြုပြင်မှုအားဖြင့်လေဒီစာတန်းရဲ့လုပ်ရက်တွေကိုပိုက်ချနိုင်တယ်နော်။သွေးသားရှိတဲ့ရန်သူတွေနဲ့ငါတို့တိုက်နေရတာမဟုတ်ဘူး။တယောက်နဲ့တယောက်မတင်မမြတ်ဖြစ်တဲ့ရန်ဖြစ်တယ်ဆိုရင်ဆင်ကျင်လိုက်ပါ။ဆင်ကျင်လိုက်ပါ။ तू နဲ့ဖြစ်နေတာမဟုတ်ဘူး။သူ့ကိုလှုံ့ဆော်တဲ့စာတန်းနဲ့ဖြစ်နေတာ။နော် तू ကစာတန်းအသုံးခံလိုက်ရတာဖြစ်တယ်။အဲ့ဒါကိုကြော်မြင်ဖို့လိုတယ်နော်။အထွတ်မြတ်အာနာစေဆိုတာကလူတွေထွတ်ထွတ်မြတ်မြတ်ထားပြီးတော့ကိုးကွယ်နေကြတဲ့ဟလာစာရန်ရဲ့အခွင့်အာဏာတွေအမျိုးမျိုးပေါ့နော်ရှိတယ်ဟိုဒီနေ့ဆရာမနဲ့ quiet time ဖတ်ယူတဲ့ကျမ်းပိုင်မှာဆိုလို့ရှိရင်လေဘုရားသခင်အားတဲ့နော်ဒီမိษาဆရာတို့ရဲ့ဒီနမိတ်လက္ခဏာအံ့ဖွယ်သောအရာတွေကိုပယ်ဖြတ်မယ်တဲ့နော်အဲ့တော့ပညာရှိသောသူတို့ရဲ့ပညာကိုလည်းယူစီမယ်တဲ့သူကအဲ့လိုပြောတာနော်ဟေရှာ44မှာလေဆိုတော့ဒီနေ့အဲ့ဒီဟာလေးလေးเนาะဖះဖေရှားလိုက်မှာရှိတော့ရှိတယ်နမိတ်လက္ခဏာအံ့ဝဲသေးအရာတွေလဲစာတန်းလုတ်တယ်ဒီမိษาဆရာတွေကလုတ်တတ်တယ်ဒါပေမဲ့ဖះဖြက်ဖြက်စီးပြလိုက်မှာပဲလေเนาะပညာအမျိုးမျိုးလောကီပညာရှိတယ်တခြားအတက်ပညာတွေเนาะအမျိုးမျိုးသောပညာတွေရှိတယ်ယူစီမယ်ယူတော့သွားတာပဲဆိုတော့ဘုရားသခင်ကနှုတ်ကပတ်တော်ရဲ့တကူနဲ့ဒီနေ့တို့တွေခိုင်ခန့်စီဖို့ကောင်းချီးပေးထားတယ်။နောက်မှောင်မိုက်မှာဖြစ်တဲ့နတ်ဆိုးတွေနဲ့တို့တွေကတဆိုင်ပြန်တိုက်လှန်နေရတာတဲ့။ဒါနှုတ်ကပတ်တော်ရဲ့ဓာတ်ကိုကိုင်ထားပါတဲ့။ဆိုတော့တို့တွေကဒီဝိလက်စုံပေါ့နော်ဝိညာဉ်ဝိတ္တစာလေးကမချွတ်ဖို့လိုတယ်။ဝိစင်ထားဖို့လိုတယ်။နေစဉ်ပေါ့နော် spiritual dress လေးကဝတ်ထားဖို့လိုတယ်။ဒီနှုတ်ကပတ်တော်ရဲ့ထိမ့်ချုပ်မှုအောက်ထဲမှာသွားလာတဲ့အခါကျတော့ဝိညာဉ်ပညာနဲ့ပိုက်ခြားတတ်တဲ့စီတားနိုင်တဲ့မာနရဲ့လုပ်ရည်တွေကိုနော်သူတွေကအလွယ်တကူနှုတ်ကပတ်တော်ရဲ့အထင်းလေးနဲ့ကြော်လွားနိုင်တယ်တွန့်လှန်နိုင်တယ်ဆိုတာကိုပထမချက်သူတွေဖျားသခင်ပြထားတဲ့အချူကျေးဇူးလေးနော်နှုတ်ကပတ်တဲ့တကူတော်မှာဆောင်မှုတည်တည်နဲ့ခိုင်ခိုင်ချင်းလေးကိုစဉ်းစားပြီးတဲ့နောက်ဒုတိယအချက်အနေနဲ့ကတော့သူကDepend on precious promises to in spiritual sorry depend on precious promises in spiritual cleansing title ya no dutiya kaunsin ya so di winyin tat sin mu di sain nalon ya tat sin mu no tat sin mu de ma ya yu ba de di ဖို့ထိုက်တော့ဂတိတော်များတဲ့နော်အဖို့ထိုက်တော့ဂတိတော်များကိုအမိပြုခြင်းဆိုတဲ့အကြောင်းလေးပါပဲဆိုတော့အဖို့ထိုက်တဲ့ဂတိတော်တွေကိုတို့တွေအမိပြုဖို့ဆိုတာလေစိတ်ဝိညာဉ်တတ်ဆင်မှုမပြုဘဲနဲ့ဖို့ထိုက်တဲ့ဂတိတော်တွေအမိပြုလို့မရအောင်စိတ်ဝိညာဉ်အညစ်ကြေးလေးနော်လောကီတက်မဲ့ခြင်းအညစ်ကြေးတွေစိတ်ဝိညာဉ်တွေကရှိတဲ့နော်ဒီခါတိခြင်းတွေမုန်းကြီးခြင်းတွေစိတ်နှလုံးထဲမှာရှိတဲ့တက်မဲ့မှုတွေစိတ်နှလုံးထဲမှာရှိတဲ့လောကီအတွေးခေါ်တဲ့အမြင်တွေနဲ့အဖို့ထိုက်တဲ့ဂတိတော်တွေအမိပြုလို့မရဘူးအမိပြုလို့မရဘူးအဲဘာလို့လဲဆို spiritual cleansing เนาะစိတ်ဝိညာဉ်ထဲမှာတတ်ဆင်မှုကိုအရင်ဆုံးပြုဖို့လိုတယ်စိတ်ဝိညာဉ်မှုတတ်စိတ်ဝိညာဉ်တတ်ဆင်မှုပြုပြီးရင်အဖို့ထိုက်တဲ့ဂတိတော်တွေကသူတွေအမိပြုနိုင်တယ်နှုတ်ဝတ်ရှင်တော့လောကီအကျိုးတပဲအမိပြုတာအဖို့ထိုက်တဲ့ဂတိတော်တွေကိုအဲ့ဒီခါကျတော့ဒီဘုရားရဲ့အတူရှိခြင်းတည်းတည်းနော်ဘုရားပကတိနဲ့ဆက်ဆံရတဲ့အခွင့်မရဘူးဆိုတော့နှုတ်ကပတ်တော်အပြင်ဒီနေ့စိတ်လုံးအသစ်ပြုပြမှုအသစ်အရေးကြီးတယ် renew heart နော် renew heart လုပ်ဖို့လိုတယ်တည်ရဘူးဟောင်းနဲ့စပြည့်အသစ်ထည့်လို့မရဘူးပဲစိတ်လုံးအသစ်ပြုပြခြင်းခံပြီးမှနှုတ်ကပတ်တော်အသစ်ဖွင့်ပြမှုအသစ်ကိုရယူရတာဖြစ်တယ်နော်ဒါဖိုးထိုက်တဲ့ဂတိတော်တွေကဒီ renew heart ဆိုတဲ့เนาะစိတ်နှလုံးအသစ်ပြုပြင်မှုခံရတဲ့အခြေအနေတွေမှာပဲထည့်ပြီးလို့ရတယ်
เนาะไอ้อย่าเลวดูดินี่น้าเลยปุยเนี่ยด้วยลูกเนาะนี่กอคันจี9อเงติกูเป้ยวยทาเรอะไรผัดฉิพี่รอดูดิขวาอยู่อ๋อนี่กอ9ติกอนี่กอคันจี9อเงติโทจองจิตตูรุโทกรีรอเมียเนงารุดิสะสั่นจาดิဖြစ်ฤကိုခန္ဓာဤအညစ်အကြေးစိတ်ဝိညာဉ်ဤအညစ်အကြေးရှိသမျှတို့နှင့်ကိုကင်းစင်လျက်ကင်းစင်စီလျက်ဖျားခင်ကိုကြောက်ရွံ့၍တန့်ရှင်ခြင်းပါရမီနှင့်ပြည့်စုံကြကုန်အံ။ညီကိုရိုးတဲ့သင်တို့ဒီထုတ်ကတိတော်များနှင့်ဆက်ဆိုင်ကြသည်ဖြစ်၍ညီကိုစယုံကြည်သူတွေပါ။ဖျားနဲ့ဆိုင်တဲ့သူတွေပါနော်။အဖို့တိုက်တဲ့ကတိတော်နဲ့တက်ဆိုင်နေတဲ့။တက်ဆိုင်ကြသည်ဖြစ်၍နော်။ကိုကာယရဲ့အညစ်အကြေးစိတ်ဝိညာဉ်အညစ်အကြေးတို့နဲ့ကင်းစင်စေလျက်ဆိုတော့ तू ကဒီစိတ်လုံး renew လုပ်တယ်ဆိုတဲ့အရာလေးရလေဘာအတွက်လဲဆိုတော့အဖို့ထိုက်တဲ့ဂတိတော်တွေကိုရယူဖို့ဖြစ်တယ်အဖို့ထိုက်တဲ့ဂတိတော်တွေကိုရယူဖို့လဲစိတ်လုံးအတိပြုပြင်မှုခံရလို့စိတ်လုံးအတိပြုပြင်နေဆိုတာလေအဖို့ထိုက်တဲ့ဂတိတော်တွေအတွက်ပဲဖြစ်အပြန်အလှန်ဖြစ်နေတာနော်အပြန်အလှန်ဖြစ်နေတာနော်ဆိုတော့အဖို့ထိုက်တဲ့ဂတိတော်တွေကိုရယူဖို့အတွက်စိန်လုံးအတိပြုပြမှုခံရတယ်နော်အမိပြုခွင့်ရအမိပြုရတယ်ဆိုတော့လေအဖို့ထိုက်တဲ့ဂတိတော်တွေကိုအမိပြုတယ်ဆိုတော့စိန်လုံးအတိပြုပြမှုဖြစ်ဖို့ဖြစ်တယ်စိန်လုံးအတိပြုပြနေဆိုတော့အဖို့ထိုက်ဂတိတော်တွေကိုအမိပြုဖို့ဖြစ်တယ်လို့တဲ့နော်ဖရာကိုကြောက်ရင်တဲ့စိတ်နဲ့တန်ရှင်းချင်းပါရမီကိုရယူဖို့ရရှိစေတယ်ဆိုတော့အဓိကဖရာကြောက်ဖို့ပါပဲအဓိကတော့ဘုရားသခင်ကိုကြောက်ရွံ့နေသူကတော့လေဒီအဖို့ထိုက်တဲ့ဂတိတော်တွေကိုအမိပြုတတ်စီတတ်လာတယ်နော်ဘုရားကြောက်နေစိတ်နဲ့ခုနပြောတဲ့ဒီဟောပေါ့စိတ်လုံးညစ်ပီစီတဲ့နော်စိတ်လုံးညညူးစီတဲ့တုံ့ပြန်မှုတွေကိုသူရှောင်ရှားတတ်လာတယ်ဘုရားကြောက်တဲ့အခါမှာဒုစရိုက်ကိုရှောင်နေနော်ကိုယ့်ရဲ့စိတ်လုံးညစ်ပီမှုတွေကိုဆေးကြောတတ်စီမှုနော်သူကပြုတ်တက်လာတယ်ဖះကြောက်ရင်လောက်တာပဲဖះမကြောက်တဲ့သူကတော့ညစ်ပုတ်ညစ်ပတ်ထဲမှာပဲလောကီတက်မဲ့ချင်းနေမိသူသားတက်မဲ့ချင်းနေတယ်မှာပဲပျော်မွေ့နေတာပဲဖះကြောက်တဲ့သူကျတော့ရှောင်နေမလုပ်ချင်တော့အတ္တဟောင်းကြီးပြန်မသွားချင်တော့နော်အတ္တတိုင်းဆုံးညစ်မှုတွေတဲ့မှာမပျော်တော့ဘူးနော်ဆိုတော့ဖះကြောက်ရင်တူကရှောင်ရှားတက်လာတယ်ပြီးတော့မှဒီဂတိတော်ရဲ့အဖိုးထိုက်တဲ့ဂတိတော်ရဲ့အကျိုးကျေးဇူးလေးတွေကိုသူကအမိပြုတ်တက်တဲ့အတွက်ကြောင့်ဘာဖြစ်လဲဆိုတော့ဘုရားအတူရှိခြင်းတက်တည်ဘုရားတက်စာရှိခြင်းတက်တည်ခံစားရတယ်နော်တက်စာရှိခြင်းတက်တည်ခံစားတက်စာရှိခြင်းတက်တည်ဘာဖြစ်လဲဆိုတော့တန်ရှင်းခြင်းပါရမီနဲ့တိုးပွားပြည့်စုံနေတယ်ဘုရားလုပ်ပြီလားကိုယ့်အတ္တတိုင်းမှာတန်ရှင်းခြင်းပါရမီဆိုစုကြည့်စုပဲဘုရားပြီလားပေါ်လွင်လာတယ်ကိုယ့်အတ္တတိုင်းမှာလေတန်ရှင်းခြင်းအတ္တတာပေါ်လာတယ်သူများကြည်လဲပေါ်တယ်ဟာသူတတအရင်တော့အဖြစ်ထဲမှာနော်ပျော်မွေ့နေတတအခုပြောင်းသွားတယ်နော်ဟာသူမတောက်တော့လားမတောက်တော့ဘူးဟဲ့သူအဲ့ထဲမှာပြန်မသွားတော့မသွားတော့ဘူးဟဲ့သူတတနော်အရင်တော့ဆုတ်ပြတ်တက်ပြီးတော့ခါရဲအပီတီနော်အခုတန့်လို့ပြန်လို့ဟိဟာထူချသွားတယ်ဟဲ့တတ်ရှင်စိတ်လုံးတန့်အပြင်ဘက်ကလည်းတန့်သွားတာပဲနော်စိတ်လုံးတန့်အပြင်ဘက်ကလည်းတန့်သွားတာပါပဲဒါကြောင့်တတ်ရှင်ချင်းပါရမီလေးကိုဖះထည့်ပေးခြင်းနဲ့ဘုသူ့ထက်ပြီလေဖះကြောက်နေတယ်သူဖះကြောက်နေဆိုဘာလုပ်လဲစိတ်လုံး renew တဲ့အတိပြုပြင်မှုခံနေအတိပြုမှုခံနေခါမှာဘာအကျိုးကျေးဇူးရလဲအဖိုးတိုက်တဲ့ဂတိတော်လေးတွေကိုမမှန်ကန်ကန်အမိပြုတ်တဲ့လောကီအကျိုးတွေအမိပြုတာမဟုတ်တော့ဘူးဝိညာဉ်အကျိုးတွေအမိပြုတ်တတ်လာတယ်နော်အဲ့ဒီအရာလေးကဒီနေ့နည်းနည်းတဲ့အရာလေးပြတော့အာယုံပြုတ်တယ်ဆိုတိုင်းနားလဲပါတယ်အဲ့ဒါကထာဝရနဲ့ဆိုင်တဲ့အကျိုးကျေးဇူးတွေနော်အာထုပ်ဖို့ဒီနေ့ခရစ်တော်ကဒီမျောလင်းခြင်းနဲ့နော်ဒီတည်ကြည်တဲ့မျောလင်းခြင်းနဲ့မြင့်တည်ကြည်တဲ့မျောလင်းခြင်းရှိတဲ့သူတကထာဝရနဲ့ဆိုင်တဲ့ဂတိတော်ရဲ့အမွေနော်ရပိုင်권လေးတွေကိုရယူဖို့ဒီဂတိတော်နဲ့ပြစ်စင်ပေးထားတဲ့ကောင်းကြီးတွေနော်ရပိုင်권ရယူဖို့ဖျားပြစ်စင်ပေးထားတယ်ဆိုတော့ပထမအချက်လေးနေစဉ်းစားပြီးရင်ဒုတိယ example လေးအနေနဲ့ကတော့ဒီပီတီအငယ်3ကနေ4ဒါတမန်တော်ပေတရုပြောတဲ့စကားပါပဲလို့နော်ဒါကနှုတ်ကပတ်တော်တကူတော်ပြုပြမှုခံစားရတဲ့သူတယောက်ရဲ့အကျိုးကျေးဇူးလေးကိုသူကနော်
ဖော်ပြထားတာဖြစ်ပါတယ်နှစ်ပေ1အငယ်3ကနေလေးဖတ်ကြည့်အောင်နှစ်ပေအခန်းကြီး1အငယ်3မှ4ထို့သောနှင့်အညီငါတို့ကိုဘုံတကိုးတော်နှင့်ခေါ်တော်မူသောဖျားကိုတည်တော်ညံအားဖြင့်ငါတို့အားအသက်ရှင်ခြင်းဖျားဝတ်၌ဝိလျော်ခြင်းနှင့်ဆက်ဆိုင်သောအရာရှိသမျှတို့ကိုဖျားဤဖျားတကိုးတော်သည်ပေးသနာတော်မူပြီးထို့သောသောအားဖြင့်လည်းအလွန်ကြီးမြတ်၍အဖိုးထိုက်သောဂတိတော်များကိုငါတို့၌အပ်ပေးတော်မူပြီးအကြောင်းမူကားထိုဂတိတော်များကိုအမိပြု၍တင်တို့သည်လောကီတတ်မှတ်ခြင်းအညစ်အကြေးနှင့်ကင်းလွတ်သဖြင့်ဖျားပုဂ္ဂတိကိုဆက်ဆံရတော်သူဖြစ်ကြမည်အကြောင်းဒီဆိုတော့ဒီနှုတ်ကပတ်တော်ရဲ့တကောတော်နှုတ်ကပတ်တော်ကပြီးတဲ့เนาะဒီပြုတ်ပြင်မှုနှုတ်ကပတ်တော်ရဲ့တကောတော်ပြုတ်ပြင်မှုအပြည့်ဘာရလဲဆိုတော့ဝိညာဉ်ပညာရတယ်အဲ့ဝိညာဉ်ပညာဆိုတော့ပါလေเนาะအသက်ရှင်ခြင်းနဲ့ဖျားဝတ်နဲ့မွေးလျောခြင်းကိုနော်ပြုတ်တက်လာတယ်ဆိုတော့ဘလို့အသက်ရှင်ရမလဲဘလို့မိတ္တာဟာဖွဲ့ရမလဲဆိုတော့ဝိညာဉ်ပညာရှိစွာလှုပ်ဆောင်တတ်ဖို့ဘုရားတကူတော်ပြုတ်ပြင်ပြီးတယ်နော်အသက်ရှင်ခြင်းဘုရားကိုနဲ့မွေးလျောခြင်းအကျိုးကျေးဇူးတွေအတွက်ဘုရားတကူတော်ပြုတ်ပြင်ပေးပြီးတော့ဘာဖြစ်စီလဲဆိုတော့ဖိုးထိုက်တဲ့ဂတိတော်တွေကိုအမိပြုတ်တက်စီတယ်ဆိုတော့မမှန်ကန်ကန်ပေါ့နော်ဆိုတော့ခုနဖိုးထိုက်တဲ့ဂတိတော်တွေကိုလောကီအကျိုးအတွက်အမိပြုတာမဟုတ်ဘူးဟလာလောကီအကျိုးအတွက်အမိပြုရဲဆိုတဲ့အရာတော့ဟိုနည်းနည်းလေးရှင်းလင်းအောင်ဥပမာပေးရမယ်ဆိုရင်ဒီနေ့သူကပြောထားတာနော်အဖိုးတိုက်တဲ့ဂတိတော်မြောက်အမိပြုရဲလောကီတက်မဲ့ချင်းအညစ်ကြီးနဲ့ကင်းစီတယ်တက်မဲ့ချင်းအညစ်ကြီးနော်လိုချင်တာလောကီတက်မဲ့ချင်းလောကနဲ့ပတ်သက်တဲ့အရာတွေနော်တက်မဲ့ချင်းအညစ်ကြီးနဲ့ကင်းစီရဲ့ဘုရားပဂတိနဲ့ဆက်ဆံရတဲ့အခွင့်ပေးတယ်ဆိုတော့အဖိုးထိုက်တဲ့ဂတိတော်တွေကိုတဲ့နော်လောကီတက်မဲ့ခြင်းအညစ်အကြေးနဲ့ကင်းစင်အောင်အမိပြုရတာဖြစ်တယ်များသောအဖြစ်ဒီနေ့ကြားကြားနေရတာလေယေရှုနာမနဲ့လဲလဲသိမ့်ပိုက်တာသူများရဲ့ဥစ္စာပစ္စည်းတွေကိုလည်းယေရှုနာမနဲ့သိမ့်ပိုက်လို့သိမ့်ပိုက်နော်အဲ့ဒါကိုလည်းမှားတယ်လို့ဘယ်သူမှမပြောဘူးဒါတက်မဲ့ခြင်းအညစ်အကြေးပဲတော့တက်မဲ့ချစ်ချင်ဒါမဲ့ယေရှုနာမနဲ့လိုက်တည်သူများဥစ္စာတွေလိုက်တည်နေသူများအိမ်ကြီးလိုက်တည်နေသူများပစ္စည်းတွေလိုက်တည်နေအဲ့ဒါပဲတမန်တော်နီးလန်းလို့လို့ဘာလို့လို့အဲ့ဒီဟာရတဲ့သူတွေလည်းရကြမှာပေါ့ဘလို့နီးနဲ့ရလဲတော့မပြောတတ်ဘူးနော်စာတန်ပြီးရင်တော့ရမှာပဲဆရာရဲလိုက်တာပြောတာမဟုတ်ဘူးဒါတမန်တော်အတိုင်းအဖြူအဖြူမဲဟိုမဲပြပြရမှာဖြစ်တယ်ကျမ်းစာကအဖိုးထိုက်သောဂတိတော်တွေကိုအမှန်ကန်ကန်အမိပြုဝိညာဉ်ကျိုးတွေပဲအမိပြုရတာဝိညာဉ်ပန်းတိုင်တွေအမိပြုရတာခရစ်တော်တရားပလင်ရှိတီရောက်ဖို့အတွက်ဒီနေ့နှုတ်ကပတ်တော်နှံ့ပြပြီးတော့စာတန်ရဲ့လောက်ရက်တွေရှိတယ်နော်ဝိညာဉ်ပညာနဲ့စီတာပြီးတော့နော်ဒီယုံကြည်ခြင်းနဲ့ခိုင်ခံဖို့မျှော်လင့်ခြင်းနဲ့တည်ကြည်ဖို့ဘုရားသခင်ကအမိပြုရတာဖြစ်တယ်အဖိုးတိုက်တဲ့ဂတိတော်တွေအဖိုးထိုက်တယ်လို့ပြောတာဒါပေမဲ့ပြတော့အဖြစ်ဂတိတော်တွေအမိပြုတာလောကီတက်မဲ့ခြင်းအတွက်ပဲတုံးနေကြတဲ့သူတွေလည်းရှိတယ်တဲ့နော်အဲ့ဒီအရာကတော့တမန်တော်နဲ့မညီဘူးဆိုတော့ဘယ်လိုလိုသိနိုင်လဲတဲ့ဖခင်နဲ့ယဉ်နေတဲ့မိသားစုမရဘူး divine nature တဲ့နော်ဖခင်ပဂတိနဲ့ဆက်ဆံရတော့သူဖြစ်မိအကြောင်းဒီတဲ့ဆိုတော့လောကီအညစ်ကြေးတွေပေပွားနေတယ်ကိုယ့်ရဲ့စိတ်လုံးထဲမှာ spiritual cleansing ဆိုတော့နှုတ်ပတ်တော်နဲ့ကိုယ့်ရဲ့တက်မဲ့ခြင်းအညစ်ကြေးနော်အသွေးသားတက်မဲ့ခြင်းအညစ်ကြေးလောကီတက်မဲ့ဥစ္စာပစ္စည်းတက်မဲ့ခြင်းအညစ်ကြေးနော်ဟိုဇာတိစိတ်လိုလိုက်တဲ့အညစ်ကြေးအဲ့ဒီຢာတွေကတန့်စင်မှုမပြုဘဲနဲ့တော့ဘုရားပဂတိနဲ့ဘလို့သဆက်ဆံမလဲတန့်ရှင်ခြင်းပါရမီနဲ့ပြည့်မှာဘုရားဖူးရတာတန့်ရှင်ခြင်းပါရမီနဲ့ပြည့်တဲ့စိတ်နှလုံးဖြစ်မှသာဘုရားပဂတိနဲ့ဆက်ဆံတာဘုရားနဲ့ရင်းနှီးစွာထိတူရတဲ့အခွင့်နော်ဘုရားသခင်နဲ့နီးနီးကပ်ကပ်စိတ်တထက်တဲ့ဖြစ်တာဘုရားနဲ့သူများတလုံးတဝါလေးဖြစ်လာတာဖခင်နဲ့မိသားစုဖွဲ့ရတဲ့ဟာတဖြည်းတဖြည်းနဲ့เนาะယဉ်နီလာတာဒီနေ့နှုတ်ကပတ်တော်မကြောက်လားကြားတယ်ကြားတယ်ဆိုပေမဲ့မေတ္တာပါရမီမတိုးပါဘူးနှုတ်ကပတ်တော်သူမခံယူရဘူးလားခံယူရတယ်တန်ရှင်းချစ်ပါရမီတိုးပွားလာလားမတိုးပါဘူးဖခင်ကိုကြောက်ရွံ့တဲ့စိတ်တိုးပွားလာလားမတိုးပါဘူးဖခင်ကမကြောက်တဲ့အမှုတွေနဲ့ပဲဒီနေ့
တရားဆွဲလို့ဆွဲနော်အော်လူယူဖြစ်စီတဲ့သူကမနေဘူးနော်လူယူသူတဘာဥစ္စာကိုလူယူတယ်အတ္တမတိန်းတယ်နော်ဟလာမိသားစုတစုထဲမှာတော့မနော်ပိုင်ဆိုင်မှုနဲ့ပတ်သက်လာပြီဆိုရင်လူတွေသူကလူဟလာအမှုပြုတဲ့သူကပြုနော်အမျိုးမျိုးသောဒီနေ့လောကီအညစ်အကြေးတွေနဲ့ဒီနေ့နှုတ်ကပတ်တော်ပဲကြိုက်ဆွဲနေတာပါပဲဆုတောင်းဆရာဆုတောင်းပြီးတောင်းပြီးတဲ့သူကိုအလှူငွေပေးတယ်အဲ့လိုအမှုအခင်ရပြီးလူဖို့ရက်ဖို့အတွက်ဆရာဆုမတောင်းခံနေဆရာဘယ်တော့မှဆုမတောင်းပေးဘူးနော်ဆုမတောင်းပေးဘူးခရစ်တော်ကိုယ်နဲ့ပြောပြပြီလေနော်တပည့်တယောက်ကလာတယ်အငယ်သားလူတယောက်ကလာတယ်ကိုရောတဲ့ကျွန်တော်ရဲ့အကူကအမွေတွေအကုန်တင်းထားတယ်တဲ့လူထားတယ်တဲ့နော်ဟိုအညီမြခွဲပြေးဖို့တွေ့တယ်ကိုရောမဆာပါတဲ့ယေရှုခရစ်တော်ဘာပြန်ပြောလဲကျွန်တော်အမွေခွဲပြေးဖို့ငါ့ကိုဘယ်သူခတ်ထားတလေတဲ့လောဘလွန်ကျူးခြင်းကိုတတိနဲ့ကျင့်ရှောင်ပါပြီလောကနဲ့ပတ်သက်တဲ့ကိစ္စအတွက်ခရစ်တော်ဘာမှမပြောအကြံလည်းမပေးဘူးငါလောကီအရာတွေနော်ခွဲခြားစိတ်ဖြာဖို့ငါလာတာမဟုတ်ဘူးတဲ့ငါကယ်ဖို့လာတာအသက်ရဖို့လူတွေငရဲ့လွတ်ဖို့လာတာစာနာဖြစ်စည်းမှုကကယ်ဖို့လာတာနော်ဆိုတော့အသက်လွတ်ရုံမကအထူးသဖြင့်အသက်နဲ့ပြည့်စုံဖို့ maturity ရင့်ကျက်ဆုံးလင်းဖို့ကောင်းကင်မှာစုံလင်းတဲ့စုကြည်စုရဖို့ငါလာတာတဲ့ဝိညာဉ်အကျိုးတွေလာတာလောကနဲ့ပတ်သက်တဲ့အရာတွေအတွက်ခရစ်တော်အာယုံအနောက်မခံဘူးပြည့်ပြည့်ပြောတာဒါကြောင့်ဟိုဟလာလောကီအကျိုးစီးပွားတော့ဆရာဆုမတောင်းပြပါဘူးဒါပေမဲ့ရန်တော့မတွေ့ပါဘူးနော်ရန်တော့မတွေ့ပါဘူးမေတ္တာစကားနဲ့ပဲဆရာတုံ့ပြန်ပေးပါပါနော်ဒါပေမဲ့ဆရာစိတ်နှလုံးဟိုဖွင့်ပြတာနော်ဥတီတဲ့ရတာမဟုတ်ဘူးဘာလို့ဆိုတော့ဖျားကိုချင့်ကပ်ဖို့ရင်းနှီးဖို့ဆိုတဲ့အခါမှာလေစိတ်နှလုံးအညစ်ကြေးစိတ်ဝိညာဉ်အညစ်ကြေးကင်းဖို့လိုတယ် cleansing ပြီးမှအဖိုးထိုက်တဲ့ဂတိတော်တွေကိုအမှန်မှန်ကန်ကန်အမိပြုလာမှာအမိပြုတက်လာမှာဖြစ်တယ်ဆိုတာလေးကိုပြောချင်တယ်။ကဲနောက်ဆုံးပေးလက်တွေ့လှုပ်ဖို့နော်။သင်ခန်းစာလေးကိုချုပ်ရအောင်လို့ Colossians 1:22 23လေးကိုအဆုံးသတ်ပြီးတော့သင်ခန်းစာလေးကိုချုပ်မယ်။ Colossians ခန်းကြီး1အငယ်22:23အကြောင်းမူကားကောင်းကင်အောင်နိုင်ရှိသမျှတော့ဝိနည်းတတဝါတို့အားဟောပြောသဖြင့်သင်တို့ဒီကိုယ်တိုင်ကြားရပြီးတော့ဧဝံဂေလိတရားဤမျှော်လင့်ခြင်းမှမရွေ့လျော့ပဲတိုင်းမြကြခြင်းတည်ကြည်ခြင်းနှင့်တကွမြဲမြံစွာယုံကြည်ကြခြင်းတန်ရှင်းစင်ကြယ်တန်ရှင်းစင်ကြယ်လျက်အပြစ်တင်ခွင့်နှင့်ကျင်းလွတ်လျက်ရှိသောတင်တို့ကိုရှေ့တော်၌ဆက်တမည်အကြောင်းဒီဘုရားသခင်ကတန်ရှင်းတဲ့သူကိုပဲသုံးတယ်เนาะညစ်ပုံညစ်ပတ်နေတော့ဘုရားသခင်ကမသုံးပါဘူးတဲ့เนาะဟိုတိမောသေဒုတိယစာဆောင်မှာဆိုလို့ရှိရင်နှစ်တိမှာဆိုရင်အိမ်တလုံးမှာတဲ့တစားတွေအမျိုးမျိုးရှိတယ်အတီရှိတဲ့တစားအတီမဲတဲ့တစားဒါပေမဲ့ဘုရားသခင်ကအဲ့တစားတွေကိုတတ်ရှင်းစင်ကြယ်ပြီးမှသူကထုတ်ပြလေးရှိတယ်နော်သူကသုံးတယ်တဲ့ညစ်ပေနေတဲ့တစားတော့မသုံးဘူးဒါကြောင့်ဒီနေ့တတ်ရှင်းခြင်းအတီလေးနဲ့ဒီနေ့ပေါ်ထွက်လာပြီးတော့နှုတ်ကပတ်တော်တွေကိုမမှန်ကန်ကန်နော်အဖို့တိုက်နှုတ်ကပတ်တော်တွေကိုမမှန်ကန်ကန်အမိပြုတတ်တဲ့သူဟလာယုံကြည်ခြင်းမျော်လင့်ခြင်းတရားမှာတီတီကြီးကြီးနဲ့เนาะဧဝံဂေလိတရားမှာမလွဲဖို့เนาะဧဝံဂေလိတရားအပြင်ရတဲ့မျော်လင့်ခြင်းကနေမလွဲဖို့ယက်တည်တဲ့သူတွေဟလာသူတို့ကိုဘုရားသခင်ကတော့ဒီနေ့နောက်ဆုံးတော့အချိန်ကာလမှာသုံးပါလိမ့်မယ်ဒါကြောင့်မိကလေးနှစ်ခုရှိပါတယ်ဟလာဒီတီကြီးတဲ့ဘုရားရဲ့တစ္ဆာတည်တဲ့ဘုရားရဲ့မဆောက်မှုတည်တည်လေးတွေကိုရယူဖို့เนาะဘလို့သင်တတာဘာအားနည်းချက်ရှိသလဲအဲ့ဒါလေးစဉ်းစားဖို့ရှိတယ်နောက်တစ်ခုကဘုရားအတုံးပြုရရတဲ့เนาะအသက်ရှင်တန်ရှင်ခြင်းပါရမီနဲ့ဘလို့ရဖို့ဘလို့ပြည့်စင်မလဲเนาะတန်ရှင်ခြင်းပါရမီရှိမှဘုရားတုံးမှာတန်ရှင်ခြင်းပါရမီနဲ့ဘုရားနဲ့ရင်းနှီးစွာမိသားရဖွဲ့ရတဲ့ခွင့်เนาะဆက်ဆံရတဲ့အခွင့် divine nature ဆိုရယ်ဘုရားရဲ့တဘာဝထဲမှာဝိညာဉ်ရှင်တမှုတတလန်ခီထဲမှာရှောက်တန်းနေမှာဖြစ်တဲ့အတွက်ကြောင့်မလို့တဲ့ဒီနည်းနည်းတဲ့နှုတ်ကပတ်တော်လေးကတော့တဏှာကြီးပဝင်းခြင်းအချိန်ရှိပြီမယ်လေနော်ဒီနေ့ဝိညာဉ်တော်ကဖွင့်ပြရင်တော့နားလဲသွားမှာဖြစ်တယ်
တရှင်တော်ဝိညာဉ်တော်ရဲ့ဖွင့်ပြမှုအရောက်စီတဲ့ခံစားပါစေလို့ဆန္ဒပြုပါရစေ။ဘုရားကောင်းကြီးပေးပါစေ။